ခုငါနိုင်ငံရေးစကားနည်းနည်းပြောဦးမယ်ပြောလို့ရမလားပြောကြည့်မယ်နော်ဒါပေမဲ့ငါမပြောဘူးနင်တို့ကနင်တို့ဆင်ခြင်ပြီးပြောနော်ဒီနေ့ဒီတိုင်းပြည်ကြီးကတိုးတက်နေလားဆိုးရုံနေတရားဆွဲခံငါမပြောဘူးနင်တို့ပြောတာချမ်းသာနေလားဆင်းရဲနေလား66ကကြီးနဲ့ညှိမယ်နော်နိုင်ငံတော်အသေးဖြတ်မှုလည်းနင်တို့ထည့်ပလိုက်မယ်နင်တို့ပြောရတဲ့ဒီကောင်နင်တို့တာဝန်ယူရမှာတိုးတက်နေလားဆိုးရုံနေလားချမ်းသာနေလားဆင်းရဲနေလားအထက်တန်းရောက်နေလားအောက်တန်းရောက်ငါပြန်တော့မယ်နော်နေကြပူတော့မပူနဲ့ဥစဉ်တနိုင်ငံလုံးပတ်မေးပြီးတနိုင်ငံလုံးဒီတိုင်းပဲဖြေတာပဲအဲ့တော့သူတို့မကျေနပ်လို့ထောင်ထဲထည့်ရင်တို့အားလုံးအတူတူဝင်လိုက်ရုံပဲကဲဒါဖြင့်နေလို့နေပါဦးကိုပြောတာကိုတာဝန်ယူရမယ်ဘာလို့အောက်တန်းကြနေတယ်ပြောတာလဲတီလာဟောပြည့်စုံရဲ့လားကလိန်အောင်မြို့လမ်းပေါ်သွားနေတဲ့လူလမ်းစည်းကမ်းနဲ့ညီသွားနေတာဘယ်နှယောက်ရှိတော့ဆိုင်ကယ်စီးလာတဲ့မตาလောင်းလေးတွေနော်ဆိုင်ကယ်ပေါ်ကကောင်အားလုံးမตาလောင်းတွေဘာလို့ဆိုတော့ဝင်ကျင်သလိုဝင်ထွက်ချင်သလိုထွက်ဟိုမကြည့်ဒီမကြည့်ကိုယ်ကျင်သလိုကိုယ်ဟုတ်လားပညာမှမရှိပဲသူ့အသက်သူစောင့်ရှောက်ရကောင်းမှလမ်းစည်းကမ်းကိုစောင့်ရှောက်တာဒီကိုစောင့်ရှောက်တာပါလားအများကိုစောင့်ရှောက်တာပါလားလို့နားမလဲဘူးအဲ့တော့ကျင့်ဝတ်သီလနဲ့လမ်းပေါ်သွားတဲ့လူဘယ်နှယောက်ရှိတော့သာဓု